ကြောင်ပေါ့ဘေးစင်းမှာမိခိုးမျိုးတွေမြင့်တက်နေတဲ့အတွက်ဆက်ယုံပေါင်းရာနဲ့ချီပြီးတော့ပိတ်ထားရတယ်ဆိုတဲ့သတင်းမှဖြစ်ပါတယ်လေလူတွင်ဘေးကင်းလုံခြုံမှုအဆင့်ထက်25ဆကျော်လွန်နေပြီးတော့မိခိုးမျိုးတွေကြာဆင်းနေတဲ့အတွက်ဘေးကင်းအစိုးရကတော့ရာနဲ့ချီတဲ့ဆက်ယုံတွေကိုပိတ်ထားဖို့နဲ့ကလေးငယ်တွေကိုလည်းကြောင်းမတွားဖို့ဆိုပြီးတော့သတင်းထုတ်ပြန်လိုက်ပါတယ်မိခိုးမျိုးအခုလိုမျိုးထူတာကတော့မြို့တော်ဘေကျင်းမှာဒီတကယ့်ကိုပဲထူထူထက်ထက်ကြာဆင်းနေခဲ့ပြီးတော့အဆုတ်ထဲအထိရောက်နိုင်တဲ့လေထုတွင်းကအနေရဖြစ်စေတဲ့အမုံ PM2.5 ပါဝင်မှုတိတ်သေးစားက1ကုဗမီတာမှာဆိုရင်634မိုက်ခရိုဂရမ်အထိကိုမြင့်တက်နေတာဖြစ်ပါတယ်ဟုတ်တယ်နော်အခုဆိုရင်ဒီပြထားတဲ့ရုပ်ကမှာဆိုရင်လည်းပဲဒီတနေရာနဲ့တနေရာကိုမြင်ရဖို့တော့မှပဲဒါတော်တော်လေးကိုပဲခက်ခဲနေရနော်တကယ့်ကိုပဲဒီနှင်းနေကြနေတဲ့ပုံစံနေထားမျိုးပဲသူတို့ရဲ့ပြောဆိုမှုရာဆိုလို့ရှိရင်ဒီဥစ္စာကအမှုန်နေတော်တော်လေးကိုပဲများတဲ့ပမာဏတစ်ခုမှသာတွေ့နေရတာဟုတ်တယ်ရှင်းနေပေါ့နော်အခုဆိုလို့ရှိရင်ဒီခုနကညီမပြောဆိုခဲ့တဲ့ဒီပမာဏ